ပရိသတ်များအားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ဒေတာနဲ့တင်မဲ့ channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီကနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့ပထမချီမှာပဲအလဲတွင်းနဲ့အရှုံးပေးခဲ့ရတဲ့မြန်မာဖိုက်တာ tournament ရဲ့ဝမ်းချန်ပီယံရှစ်ပွဲကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီပွဲမှာ tournament အနေနဲ့အနည်းငယ်လိုအပ်ချက်တွေရှိနေတယ်လို့ထင်ပါတယ်ပထမချီပွဲစားတာနဲ့ tournament ကဖိအားပေးကစားဖို့ပြင်ပါတယ်ဒါပေမဲ့ malaysia fighter ကလည်းခေသူမဟုတ်ပဲဖိအားပေးကစားနိုင်ခဲ့ပါတယ်ပထမအချိန်ကာဘီလန်ညာဝိုက်ကြောင့် tournament ရင်ထွက်သွားပါတယ်နောက်အချိန်ပထမချီပြီးဖို့49 second အလို malaysia fighter ရဲ့ညာဝိုက်လက်သီးကြောင့် tournament ကျသွားလို့ဒိုင်းကအမှတ်စဉ်ရည်ခဲ့ပါတယ် tournament ရဲ့မြန်မာလက်ဝဲ fighter တို့ဖြစ်တာကြောင့်မာကုံကတော်တော်ကိုမြင့်ပါတယ် tournament ကစက္ကစားနိုင်လို့ပွဲပြန်ထိုးခဲ့ပါတယ်နောက်တစ်ကြိမ်ပထမအချီပြီးဖို့18 second အလိုမှာလဲမလေးရှားဖိုက်တာရဲ့ညာဝိုက်လက်သီးထပ်မံထိုးခံခဲ့ရကထွန်မင်းနိုင်လဲကျသွားခဲ့ပြန်ပါတယ်။ထွန်မင်းနိုင်ကပြန်ထလာခဲ့ပေမဲ့ရိုင်းနေတာကြောင့်ဒိုင်းကပွဲကိုရပ်တန့်ခဲ့ရပါတယ်။ဒီပွဲကပထမအဦးဆုံးဝမ်းချန်ပီယံရှစ်မှာထွန်မင်းနိုင်အနေနဲ့ရှုံးပွဲကြုံတွေ့ခဲ့ရတာပါ။ပထမအဦးဆုံးရှုံးပွဲမှာလဲအလဲတော်နဲ့ကိုအရှုံးပေးခဲ့ရပါတယ်။မြန်မာဖိုက်တာလှဝင်းကိုအနိုင်ပြထားတဲ့ကာဘီလန်ဂျလီဗန်ဟာဒီပွဲမှာလဲနောက်ထပ်မြန်မာဖိုက်တာတအုပ်ဖြစ်တဲ့ထွန်မင်းနိုင်ကိုအလဲတော်နဲ့အနိုင်ရရှိသွားခဲ့ပါပြီ။ဒီပွဲသာထွန်မင်းနိုင်အနိုင်ရခဲ့ရင်ဝမ်းချန်ပီယံရှစ်ဖိုင်နယ်ပြိုင်ပွဲကြီးတွေမှာထိုးသက်ရဖို့ရှိနေပေမဲ့အခုတော့အခွင့်အရေးကောင်းတစ်ခုကိုလက်တကန်းအလိုရောက်မှဆုံးရှုံးသွားခဲ့ရတာနှစ်မျိုးကိုကောင်းပါတယ်။ဘာပဲဖြစ်ဖြစ်ထွန်မင်းနိုင်အနေနဲ့နောက်ပွဲတွေမှာအကောင်းဆုံးပြန်လာကနိုင်ပွဲတွေပြန်လဲသိမ့်ပိုက်နိုင်ပါစေလို့ဆန္ဒပြုလိုက်ပါတယ်ဗျာ။ဒီကနေ့အတွက်တင်ဆက်မှုတွေကတော့ဒီလောက်ပါပဲ။ဒါမင်းနေ့ဒီမှာလဲလိုက်ခိုက်ရေးအကစားလောကကနောက်ဆုံးအစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုတင်ဆက်ပေးသွားအောင်ပါဖြစ်လို့ကျွန်တော်တို့ရဲ့ channel ကို subscribe မလုပ်ရသေးရင် subscribe လုပ်သွားပေးဖို့တောင်းဆိုပါရစေခင်ဗျာအားလုံးပဲတာရပြေရှင်ပွဲကောင်းတဲ့နေ့လေးတစ်နေ့ကိုပိုင်းဆိုင်နေကြပါစေ